ဟုတ်တရားအစတွေကကျွန်တော်ရေးပြီးတဲ့အဲနှစ်ယောက်သုံးယောက်ကမ်းလှမ်းမှုတယ်ဟိုလူရှင်လူရှင်တော်ကြီးတွေလည်းရိုက်ဖို့ကြိုးစားမှုတယ်ဒါပေမဲ့မဖြစ်လိုက်ဘူးပေါ့မဖြစ်လိုက်နောက်ဆုံးကျတော့ဒီကိုဝင်းထွန်းထွန်းနဲ့ပေါ့ငါသူရိုက်မှဆိုတော့သူ့ပြေးရတယ်ကျွန်တော်ရေးရတာတော့နည်းနည်းရေးရတာပေါ့ဒီဟာကျတော့တောက်လျှောက်ကြီးဒရမာကြီးလို့ပြင်နေတာအဲ့ဒါတော့သူကတော့ပူအားသာတာပေါ့လေရုပ်ရှင်မှာကျတော့ဒရိုက်တာရတယ်အခုဒီယာမူရတယ်ဒီကလည်းရမ်းနေမယ်ဒီမှာတော်တော်များများတော့ကျွန်တော်ကမော်လမြိုင်ကျွန်တော်နေတဲ့နာမကျွန်တော်နေတဲ့ရက်ကွက်ကဇက်ရက်ကွက်ဟုတ်အဲ့တော့ဒီဇက်သမားတွေရဲ့အမှုအကျင့်တွေဟိုဘဝတွေကျွန်မတော်တော်များများနားလဲနေတာပေါ့နော်သိနေတာလက်ပုံမကြီးရှိတာအဲ့ကြောင့်သူတို့ရဲ့တကယ်ပိတ်ကားနောက်ကဘဝကိုကျွန်တော်ဖန်တီးခြင်းပေါ့အရာလေးလောက်ကျင်တာနဲ့ပဲသူတို့ဘဝလေးတွေသိစီကျင်တာလည်းပဲဘာလို့ပြောရွှေရဲ့ဘဝပြည့်ရမယ်အခြေခံလားလို့ပြောရလဲပြည့်ရမယ်ဆိုတာတက်ကိုတော်တော်များများကတော့အဲ့ဒီဘဝမျိုးတွေနဲ့အကျဉ်းလင်နေကြတာအများများတာလူရှင်တော်တွေဆိုတိုင်းမစင်မမပြုတ်နေတိုင်းအမြဲတမ်းပျော်တက်တဲ့လူတွေတော့မဟုတ်ဘူးလေသူတို့ဘဝမှာခက်ခဲကြမ်းတမ်းတဲ့ဟာတွေအများကြီးအဲ့အဲ့ဒီဟာကိုအဓိကဆောင်ပေးခြင်းတော့ပြည့်ရမယ်ဆိုတာတက်ကိုတော်တော်များများကတော့အဲ့ဒီဘဝမျိုးတွေနဲ့အကျဉ်းလင်နေကြတာအများများတာလူရှင်တော်တွေဆိုတိုင်းမစင်မမပြုတ်နေလိုက်အမြဲတမ်းပျော်တက်တဲ့လူတွေတော့မဟုတ်ဘူးလေသူတို့ဘဝမှာခက်ခဲကြမ်းတမ်းတဲ့ဟာတွေအများကြီးအဲအဲ့ဒီဟာကိုအဓိကဆောင်ပေးခြင်းတော့ပြုရှင်ရဲ့ character ကကျွန်တော်အပြင်မှာမြင်မှုတဲ့လူတယောက်ရဲ့ character ပေါ့အဲအဲ့ဒီ character မျိုးကျွန်တော်ဖန်တီးရတာသူလည်းအဲ့လိုမျိုးပဲကလေးလေးတယောက်နဲ့အဲဒုက္ခတွေရောက်နေတဲ့လူတယောက်ရဲ့ character ကိုကျွန်တော်ဖန်တီးရတာဒါဆိုအပြင်နဲ့အရင်နှိစက်အောင်ပေါ့နော်အဲညွန်ပြဖို့လည်းနည်းနည်းခက်တာအဲတော့ရုပ်ရှင်အနေနဲ့ပြန်ပြောင်းတာတော့ဆိုတော့နည်းနည်းအပြောင်းလဲလေးရှိပါတယ်။ဒါပေမဲ့သူပြောင်းတာတော့ကောင်းပါတယ်။ကျွန်တော်ကြီးတာကကျွန်တော်ကြီးတဲ့ဝတ္ထုကနောက်ဆိုအဲတင်းကြိုင်းမှာဟိုတွေ့တယ်။ပြီးတော့နှစ်ယောက်ကခွဲသွားကြတာပေါ့။ကောင်းမလေးကသူ့ကဘောသူပြတ်သွားတယ်။လူရှင်တော်ကဇက်ကဘောတက်သွားတယ်ပေါ့နော်။အဲကျွန်တော်ပြီးချင်တဲ့ message ကကနာတော့ပြောတယ်လို့ပဲလူစရာကိုဘောင်းနဲ့ပြောရစေတဲ့ message ပေါ့။ဒါဒီမှာကျတော့သူကထပ်ပူပြီးရကလေးရလို့အဲသူ့အဖေကိုပြန်ရှာတာလေးနဲ့တိတ်ထားတာပေါ့နော်အဲ့ဒါလည်းတော်တော်ကောင်းပါတယ်ကျွန်တော်တို့ကတော့ကျွန်တော်လုပ်တဲ့အလုပ်ကမူရင်းအလုပ်ကတကယ်ကျွန်တော်ရဲ့အလုပ်ကတော့ဇာကြီးဆရာပဲလေဇာကြီးတဲ့အလုပ်ပဲအာဒီဟာကိုကျွန်တော်ရုပ်ရှင်ပြရတဲ့ဆိုတာမှတ်တမ်းတစ်ခုအနေနဲ့ပေါ့ကျွန်တော်ကတော့နည်းနည်းဟိုပြက်ပြက်သားသားပဲပို့စာဥပမာကိုတာဝန်ကြည့်ပြီးသားဖြစ်ပြီးလေအဲ့တော့ရုပ်ရှင်မှာသူတာဝန်ကြည့်ပြီးပဲလူတယ်လို့ကျွန်တော်ကတော့အဲ့လိုပဲခံကောင်းပါတယ်မှတ်သားစရာတော့အများကြီးရမှာမိဘမြတ်တာမိဘကတော့ဒါကတော့အလူစရာပူပွားနဲ့ကိုပဲလေးသူပြောတဲ့စကားအဲ့ဒါမျိုးအသာသမီးကြတော့လေမိဘရဲ့အရေးကိုလိုချင်ကြတာပေါ့တခါလေးကြလို့ရှိရင်မိဘကလည်းအရေးမူပြီးတယ်ဒါပေမဲ့မူပြီးတဲ့အရေးကဟိုကောင်းမွန်တဲ့အရေးမဟုတ်ပါနဲ့လေသူထိန်ချုပ်ထားသလိုအရေးမျိုးလည်းဖြစ်တတ်တယ်လေအဲ့ဒါကိုအဓိကဆောင်ပေးချင်ပါတယ်